ဲ့ကြုံခဲ့ရတာကအဲ့ဒီရွာကိုဒီအနီးနားရွာဝယ်စစ်ကြောင်းထိုးတော့အဲ့မှာဟိုပြည်သူတွေတော့အကုန်ထုတ်နိုင်တယ်ညီမတို့ကစစ်ကြောင်းထိုးပြီဆိုတာနဲ့စစ်ကြောင်းတစ်ကြောင်းကလာပြီဆိုတာနဲ့တရွာနဲ့တရွာ information ကဟိုဒီ sharing လုပ်နေရဲ့ဟိုက group တွေရှိတယ်ပေါ့နော်အဲဘယ်ရွာကနေစစ်ကြောင်းထိုးလာပြီဆိုရင်ညီမတို့တရွာအကျော်လောက်မှာအဲစစ်ကြောင်းရောက်တယ်ဆိုရင်ညီမတို့ရှောင်နိုင်တဲ့အချိန်ရှိတယ်ပေါ့အဲ့အချိန်မှာပြည်သူတွေကိုထုတ်တယ်အဲထုတ်ဒီသူတွေတနေရာမှာသွားရှောင်ပေါ့နော်သွားရှောင်ပြီးတော့မှကျန်တဲ့ဒီတော်လန်ရေးအင်အားစုတွေကဒီစစ်ကြောင်းကိုဘယ်လိုကာကြမလဲဆိုပြီးတော့ဟိုစဉ်းစားအားလုံးတိုင်ပင်ပြီးတော့မှဟိုခုခံတဲ့အပိုင်းပေါ့နော်အဲ့ဒါတစ်ပိုင်းပေါ့ပြည်သူကတော့ညီမတို့စစ်ကြောင်းမလာခင်အကုန်လုံးကိုကဲထုတ်တယ်အဲအဲ့ဒီစစ်ကြောင်းတော့ကကြတော့ဟိုပေါ့နော်အဲဒါရဲဘော်လေးနှစ်ယောက်ပေါ့ဒီရွာသားပါပဲရွာသားဟိုရွာသားအမတစ်ဆင့်တော်လန်ရေးသမားဖြစ်တဲ့သူတွေပေါ့သူတို့ကသူတို့ပစ္စည်းကြံခဲ့လို့ဆိုပြီးတော့ရွာထဲမှာသွားယူတဲ့အချိန်မှာအဲဒီစစ်ကောင်စီနဲ့ဒဲ့တိုးတယ်ပေါ့နော်တိုးတော့အာသူတို့ကိုတနက်နဲ့လမ်းပစ်ပြီးတော့ပစ်တက်ပေါ့နော်ဟိုဟိုညီမတို့တိတ်လားရှင်လားတော့မသိရဘူးဒါပေမဲ့ညီမတို့ရောက်တဲ့အချိန်မှာ3အဲ2ယောက်2ယောက်မဟုတ်3ယောက်လုံးတန်ချိုးခတ်ထားတာနောက်ပြန်ကျိုးတုတ်ပြီးတော့တန်ချိုးခတ်ပြီးတော့မှအာမိရှို့ခဲ့ပေါ့အဲ့ဟာလဲကြုံခဲ့ရတယ်ပြီးရင်အဲဒါညီမကိုယ်တိုင်အဲဒါမျက်မြင်ပေါ့နော်မျက်မြင်ကအဲ့ဒီရွာကိုစစ်ကြောင်းထိုးပြီးတော့အဲစစ်ကောင်စီကမီးရှို့သွားတယ်တရားလုံးမီးရှို့သွားတော့အဲ့ဒီမီးရှို့သွားတဲ့ရွာမှာပဲဟိုဟွာပေါ့နော်အဖိုးတယောက်ပေါ့နော်သူကတော့ကြံခဲ့ကြံခဲ့ဓာတ်ပေါ်ကြီးပဲညီမတို့ပြန်တွေ့ခဲ့ရတယ်ဟိုသူ့ကိုမီးရှို့သွားတာအဖိုးကသူကစက်မှန်ရလည်းမကောင်းလေးလဲဖြတ်နေတယ်ဆိုတော့အဲ့တော့သူဟိုသူသားသမီးတွေကဟိုဒါစက်မှန်ရင်မကောင်းတဲ့လူကြီးဆိုလို့ရှိရင်စစ်ကောင်စီကမလုံလောက်ပါဘူးလေဆိုတော့ဟိုအသိစိတ်လေးနဲ့ပေါ့နော်အဲထားခဲ့တာပေါ့အဲ့လိုပဲပြောရမှာပေါ့အဲ့တော့စစ်ကောင်စီကမီးရှို့သွားတယ်အိမ်ရောအဖိုးရောအကုန်လုံးပေါ့နော်ဟိုညီမတို့တွေ့တဲ့အချိန်မှာတော့ဟိုဓာတ်ပေါ်ကြီးပဲအယိုးကောင်းဝဲကြံတော့ရယ်ပေါ့အဲ့လိုအခြေအနေရောညီမတို့အများကြီးကြုံနေရအညာရဲပါလေဟုတ်အဲ့တော့ဒီလောက်ထိပေါ့နော်စစ်ကောက်စီဘက်ကလည်းဒီဒေတာကန်နေပေါ့တော်တော်လေးဟိုပြင်းပြင်းထန်ထန်ဟိုစစ်စင်ရေးတဲ့ဖွဲ့ပေါ့နော်အရက်သားတွေပါသူတို့ဖိနှိပ်လာနေတဲ့အနေအထားမျိုးပေါ့နော်အခုဒါဖူးပြောသွားတဲ့အနေအထားဆိုတာဖူးကိုယ်တိုင်မျက်မြင်သက်သေတွေ့ရတဲ့အနေအထားတွေမှာအဲ့တစ်ဖက်မှာလည်းဖူးတို့လူကာကွယ်ရေးတပ်တွေလက်နက်ကင်တပ်တွေကလည်းရှိတော့ရှိနေတယ်အဲ့တော့ဒေတာကန်ပြည်သူတွေကအဲ့ဒီမှာဘလို့ရက်တည်နေကြလဲသူတို့ဟိုကလေအညာကြတော့ဟိုအလုံးကတောင်းသူလေသမားများကြရတယ်။များကြတော့ဟိုဒီဟိုလေပဲအထိကလောက်ကြရပါတော့။တချို့ဆိုလို့ရှိရင်ဟိုညီမတို့စီမှာဆစ်ဆောင်နေဆစ်ဆောင်ဆိုရင်တော့နှစ်မျိုးနှစ်စားရှိတယ်။ကာလရှည်ဆစ်ဆောင်နဲ့ဒီရိုးရိုးစကြောင်းထိုးလာလို့ရွာထဲကနေထွက်ပြီးတော့မှပြန်ပြီးတော့ရွာထဲကိုပြန်ဝင်ပါတော့။အဲ့လိုတီးသူတွေရှိတယ်။ကာလရှည်ဆစ်ဆောင်ကြတော့အဲ့လိုမတူသူတို့ရွာကိုဆစ်ကောင်စီကလုံးဝအထိုင်ချလိုက်တာ။အထိုင်ချပြီးတော့ဟိုပြူတင်နှန်းပေးမယ်ဆိုတဲ့ကိစ္စတွေရှိတယ်လေ။အဲ့တော့သူတို့ကပြူတင်နှန်းပေးမခံချင်ဘူးမခံချင်တော့စစ်ကောင်စီရဲ့လက်အောက်ကနေပြောရုံထွက်ပြီးတော့အိုးအိမ်အကုန်လုံးသူတို့လေတွေရှားတွေနွားတွေပစ္စည်းအကုန်စွန့်ပြီးတော့ဟိုဒီတခြားနေဟိုကာကွယ်ရေးအဖွဲ့တွေစုမှုထားတဲ့နေရာကိုလာရှောင်ကြရယ်ပေါ့နော်အဲ့ကာလရှည်စစ်ရှောင်နေဆိုရင်ဒါတကယ်တနာဖို့ကောင်းတယ်သူတို့ဆိုရင်အခုဆိုတာညီမတို့ဆိုလည်းကုညီကယ်ဆယ်ရေးအပိုင်းနေလုပ်နေရရှိရယ်ပေါ့နော်ဒီဟိုဒိုနေရှင်းနဲ့ပတ်သက်ပြီးတော့သူတို့ဆိုဒါလေလဲမလို့အောင်ဘာမှ income လဲတိုးမှာမရှိဘူးမရှိတော့အဲဒီတခြားရွာကသူတို့နေစားခေါ်တဲ့ဟာမျိုးတွေဘာတွေကိုသူတို့စောင့်ပြီးတော့အဲဟိုဝင်ဝင်ရှာရယ်ပေါ့နော်ပြီးရင်အလူရှင်ကိုမျောရတယ်အလူရှင်လာပေးမှအဲစားရတဲ့အခြေအနေတွေရှိတယ်ဟိုအိမ်လေးတွေဆိုအမရယ်ဟိုထက်လက်လေးတွေနဲ့ပူပူတသေးလေးတွေလူတစ်ယောက်နှစ်ယောက်အိတ်စာလောက်ပဲရှိတဲ့အခြေအနေမျိုးလေးတွေပေါ့နော်ဟိုမိုးရသည်ဆိုရင်တော့မိုးမလုံနိုင်တဲ့အခြေအနေမျိုးတွေမှာဖြစ်နေရောပြည်သူအညာပြည်သူတွေအနေနဲ့ကတော့တော်တော်ကြီးဟိုဒါပိတ်ဆက်နေရတဲ့အနေအထားပေါ့ဟိုညီမတို့အမြင်ကတော့ဒီအညာဒေတာမှာဆိုလို့ရှိရင်စကိုင်းတိုင်းတို့မန္တလေးတိုင်းတို့မကွေးတိုင်းတို့မှာဆိုလို့ရှိရင်အဲ့ပြစောတီတို့လို့ပေါ့နော်စစ်ကောင်စီကိုလိုလားထောက်ခံတဲ့သူတို့ဒေတာကန်တွေလည်းရှိတယ်တစ်ဖက်မှာလည်းစစ်ကောင်စီဒီစစ်အာဏာသိမ်းတာကိုဆန့်ကျင်တဲ့ဒီဒေတာကန်တွေလည်းရှိတော့အဲ့တော့သူတို့တွေကဖူးတို့လိုဒီလက်နက်ကင်ဒီလူငယ်ဒီကာဝေးရေးတက်တီအပေါ်မှာကြတော့သူတို့ရဲ့ထောက်ခံမှုတွေအဲ့လိုရက်တီချက်တွေကဘယ်လိုရှိလဲရှင်ပြူရွာအမပြောရဲ့ပစ္စောတီပေါ့နော်ညီမတို့ခေါ်တော့ပြူရွာဗတ်ချံပြူတွေပေါ့အဲသူတို့မှလေတချို့ပြူတွေပေါ့နော်သူတို့ကပြူလို့သာအမိခံထားကြတာတချို့ပြူတွေကကြတော့ညီမတို့ဘက်ကိုပါတယ်ဟိုသူတို့လှမ်းပြီးတော့အဲပြူရွာကနေဟိုလမ်းမီ information sharing လုပ်နေတဲ့ဟာမျိုးတွေ
အဲရှိတယ်ပြီးတခုခုဆိုလို့ရှိရင်သူတို့အဲပြည်ပြာဘက်ကတခုလုံးမယ်ဆိုလို့ရှိရင်တော့မှဒါမျိုးဒါမျိုးချင်းနေတော့ရှိနေတယ်ဆိုတော့အဲတရင်ပြမှုလေးတော့ရှိရပေါ့နော်ပြူဖျဲသည်လို့ပဲပြောရမလားပေါ့အဲဒါပေမဲ့တော်တော်များများပေါ့ပြူတင်နန်းပေးခံရတဲ့အဲပြူတော်ပြူစောထီးတော်များများတော့အဲစစ်ကောင်စီစိတ်ဓာတ်ဝင်ကြရဲအဲတွေ့တာနဲ့တက်မယ်ဟိုဘယ်လိုပြောရမလဲပြည်သူလည်းမချမ်းတော်လည်းသမားမှမဟုတ်ပြည်သူပါမချမ်းတက်မယ်ကလေးလည်းတက်မယ်မိန်းမလည်းတက်မယ်ဆိုတော့အဲစိတ်တော်များများတော့ရှိကြရဲဒါလည်းစစ်ကောင်စီရိုက်သွင်းခဲ့တဲ့ဟို mindset တွေကြောင့်ပဲလို့တော့ညီမတို့ကတော့မြင်တာပဲပေါ့နော်ဒါအရင်တော့ဆိုလို့ရှိရင်ဟိုပြောကြရတယ်အညာမှာဆိုသူတို့ကအရင်တော့ဆိုရင်တရွာနဲ့တရွာရင်းနှီးကြရတယ်ဟိုဘက်ရွာဒီဘက်ရွာခင်ကြရတယ်ဒါပေမဲ့ဒီတော်လည်းရေးကာလကြတော့အဲပြူဘက်ပါသွားတဲ့သူရှိသလိုဒီတော်လည်းရေးဘက်ကိုပါတဲ့ဟိုရွာသားတွေပေါ့နော်အဲ့လိုအလုံးအောင်ကွဲကုန်ကြရတဲ့သဘောပေါ့အဲ့တော့ဒီဟိုစစ်ကောင်စီကိုဆန့်ကျင်တဲ့ပြည်သူတွေဒေသခံပြည်သူတွေရာကြတော့ဒီဖူးရို့လိုအဲ့လိုဒေသခံဒီကာကွယ်ရေးလက်နက်ကိုင်တပ်ဖွဲ့တွေပေါ်မှာသူတို့ရဲ့ထောက်ခံမှုလားသူတို့ရဲ့ရည်တည်ချက်ကဘယ်လိုတွေ့ရလဲရှင်ဟုတ်သူတို့တွေထောက်ခံနေလို့ပဲညီမတို့ဒီတော်လည်းရေးအဖွဲ့ပေါ့နော်တော်လည်းရေးအင်အားစုတွေကဒီချိန်ထိကိုဆက်ပြီးတော့ဟိုစိုက်ချက်တည်နိုင်တယ်ရှေ့ကိုဆက်သွားနိုင်တယ်ပေါ့ဒီပြည်သူတွေရွာသူရွာသားတွေတာမထောက်ခံဘူးဆိုလို့ရှင်ညီမတို့လည်းဟိုနေလို့မရမှာမဟုတ်ဘောเนาะဥပမာသူတို့ကမထောက်ခံမဲနဲ့ညီမတို့လာနေတဲ့တက်ဆွဲထားတဲ့နေရာကိုသူတို့ကစစ်ကောင်စီကိုတရင်ပေးရင်ညီမတို့လင်းနဲ့ဥမာဘုံလဲကျဲခံရနိုင်တယ်ဟိုစစ်ကြောင်းထိုးရင်လည်းဟိုမိရှို့သွားတာလည်းခံရနိုင်တယ်ပေါ့เนาะဒါပေမဲ့ပြည်သူတွေထောက်ခံမှုအပြေအဝညီမတို့ရနေတာဖြစ်တဲ့အတွက်ကြောင့်မို့လို့ညီမတို့အခုချိန်ထိဟိုတော်လန်ရေးကိုဟိုတဏီယာပြီးတဏီယာစိုးမိုးနိုင်တဲ့အနေအထားကိုရောက်နေတာပေါ့နော်ဟုတ်အဲ့တော့ညီမတို့တို့ဒီလက်နက်ကင်ဒီဟိုပါပေါ့လက်နက်ကင်တပ်ဖွဲ့တွေပေါ့လေအဲ့ဒီတပ်ဖွဲ့လေးတွေကအာချိန်တိုင်းကြီးအခုဒါတော်လန်ရေးကာလမှာတော့လက်နက်ကိုစီနဲ့ဒါတော်လန်ရေးဖြစ်ကိုခုခံကာကွယ်ပြီးတော့ဟိုတိုက်ပွဲဝင်နေကြတယ်ဒါပေမဲ့တစ်ချိန်မှာတိုင်းပြည်ထူထောင်ရေးကဏ္ဍမှာကြတော့ဒီဖူးရို့လိုဒီလက်နက်ကင်ထားတဲ့လူငယ်တွေရဲ့အခန်းကဏ္ဍဘလို့ဖြစ်လာမလဲရှင်ဟိုပါတော့တရင်အောက်ကိုဝင်ထားတဲ့သူတွေဆိုရင်တော့ညီမသိတာတော့ဟိုစနှစ်ကန့်တနဲ့သွားရဲပေါ့နော်တော်လည်ရေးပြီးလို့မှဒီဂျာကာလာမှာဆက်ပြီးတော့စစ်မှုထမ်းကျင်တဲ့လူငယ်တွေကတော့ဖက်ဒရယ်အာမီဆိုတဲ့ဟာမျိုးပေါ်လာခဲ့ရင်အဲ့တဲကိုဝင်ကြမှာပေါ့နော်ညီမတို့လိုဟိုလူငယ်တွေကြတော့ညီမကတော့ညီမရဲ့ဖြစ်တည်မှုပဲညီမပြန်လိုချင်တယ်ညီမဒီစီးပွားရေးနဲ့ပတ်သက်ပြီးတော့ဒီဥပဒေပိုင်းဆိုင်ရာပေါ့နော်အဲ့ဟာကိုညီမပြန်ပြီးတော့လိလာချင်တယ်ညီမဟိုစီးပွားရေးအကြံပေးဖြစ်ချင်တယ်ပေါ့နော်ဥပဒေအကြံပေးဖြစ်ချင်တယ်ပေါ့အဲ့ဟာကိုပဲညီမလိုလူမျိုးဆိုလို့ရှိရင်တော့ညီမရဲ့ career ကိုပဲညီမပြန်ရွေးချယ်မှာပေါ့ဟုတ်အဲ့ဒီချိန်မှာညီမကဒီလိုအမျိုးသမီးငယ်တယောက်အနေနဲ့အခုလိုတကယ်ကြမ်းတမ်းတယ်ပေါ့နော်တစ်ဖက်မှာဒီစစ်ကောင်စီကဒီအမျိုးသမီးတွေအပေါ်မှာလည်းသူတို့ရဲ့ဒီဖိနှိပ်မှုဟာလည်းတခြားဟိုဖိနှိပ်မှုဟာသူတို့ကအမျိုးသမီးအမျိုးသားမခွဲခြားတဲ့ပြင်ကိုပြင်းထန်ထန်လည်းရှိတယ်ဒီအမျိုးသမီးတွေမိရှုတက်ဖြတ်ခံရတယ်ဆိုတော့စစ်ကောင်စီကမိရှုတက်ဖြတ်တယ်အဲဆိုတော့ဆွဆွဲချက်တွေလည်းရှိတယ်ဒီလိုပေါ့ဖိနှိပ်မှုမျိုးစုံတွေရှိတယ်ဆိုတဲ့အနေအထားမှာအခုဖူးကမကြောက်မရွံ့ပေါ့နော်အခုဖူးပါဝင်တဲ့အခါမှာဒီလိုအခြေအနေမျိုးတွေကြားရတဲ့ခါမှာဖူးအနေနဲ့ဘလို့ကြော်လွားလဲညီမတော့လေဒီညီမတို့တောဆခိုးရတာညီမစိတ်တက်ကိုအဆုံးထိပဲပြင်ဆင်ထားရပေါ့နော်ဒီလိုဟိုအခုဆိုရင်ဟိုသတင်းတွေလည်းတွေ့မှာပါရက်ကြီးတွေမှာပြည်သူတွေကိုခေါင်းဖြတ်တက်သွားတာအမျိုးသမီးတွေပါတယ်ကလေးတွေပါတယ်ပေါ့နော်အဲတချိန်မဟုတ်တချိန်လဲကိုလဲဟိုလုံကြုံကြီးပေါ်ရော့တဲ့အခါမျိုးကြရင်ကိုလဲဒီလိုနေရာကိုငါလဲရောက်သွားနိုင်တယ်ဆိုတဲ့ဟာအသိစိတ်ကတော့ညီမတို့မှာအမြဲရှိရယ်ပေါ့နော်အဲဒါတကယ်တမ်းကျတော့ဟိုစစ်ကောင်စီမို့လို့လောက်ရတာပေါ့နော်ဒီအမျိုးသမီးတွေကလေးတွေအပေါ်မှာဟိုပုံမှန်တော်လိုင်းရေးသမားပုံမှန်ဒီဟိုပြည်သူဘက်ကရက်တည်တဲ့သူဆိုလို့ရှိရင်တော့ဟိုဒီကိစ္စတွေကိုလုံမှာမဟုတ်ဘူးဘာလို့လဲဆိုတော့ညီမတို့လဲဟိုပြူရွာတွေတခုပြီးတခုတိမ့်လာတဲ့အနေအထားတွေရှိတာပဲပြီးတခြားဒီအမိုဒီယောက်ကရင်းနေဆိုလဲတမျိုးပြီးတမျိုးတိမ့်နေတဲ့အနေအထားတွေမှာဟိုသူတို့ပြူတွေဖမ်းမိတယ်အမျိုးသမီးတွေဖမ်းမိတယ်အမျိုးသားတွေဖမ်းမိတယ်အမျိုးသားတွေဆိုလို့ရှိရင်လဲဒီကောက်တော့ကွန်တက်နဲ့အညီသူတို့ဟိုထိမ့်ချုပ်ထားပြီးတော့မှဟိုတေချာလေးဟိုထားတယ်ပေါ့နော်စနေတကြ
အမျိုးသမီးတွေဆိုလို့ရှိရင်လည်းတချို့ဆိုလို့ရှိရင်ဒါတချို့အဖွဲ့အစည်းတွေอ่ะဗောနော်ခံဝင်နဲ့ပြန်လှုပ်ပေးတာမျိုးဘာလို့ဟိုဒါပြည်သူဘက်ကရက်တည်ရဲ့တော်လန်ရေးသမားတွေကလှုပ်တယ်ဗောနော်အစစ်ကောင်စီမို့လို့ကိုဒီလိုအမျိုးသမီးလဲသူတို့ကမရှောင်ဘူးကလေးဆိုကလေးလဲမရှောင်ဘူးဗောနော်အညီမအနေနဲ့ကတော့ဘလို့ကြော်လွားလဲဆိုတော့အော်တချိန်ကြရလဲငါလဲကြုံလဲကြုံရနိုင်တယ်ဒီအခြေအနေကဟိုမြေပြင်မှာဖြစ်နေတာဖြစ်တဲ့အတွက်အချိန်မရွေးဖြစ်သွားနိုင်တယ်ဆိုတော့အသိစိတ်ကတော့ဟိုထည့်ထားရပေါ့နော်အဲအိတ်ဟာကိုပဲပြန်ပြီးတော့ဟိုဘလို့ survive လုပ်မယ်ဆိုတော့အသိစိတ်ကိုပဲရိုက်သွင်းပြီးအကောင်းဆုံးကြောဖြတ်တယ်ပေါ့ဟုတ်အဲ့တော့ခုဖူးရဲ့တကယ်မျောလင်းချက်ပေါ့နော်ဒါတွေအားလုံးကိုဟိုကိုရက်ရက်တီးပြီးတော့ဒါတွေအားလုံးကိုရင်ဆိုင်ပြီးတော့အခုရက်တီးပြီးတော့လှုပ်ရှားနေတဲ့အပေါ်အဲဒါနဲ့ပတ်သက်ပြီးတော့ဖူးရဲ့မျောလင်းချက်ကတော့ပါလို့ရှိမြောင်းလင်းချက်ကတော့ညီမအနေနဲ့ပေါ့เนาะဒါညီမရဲ့တဦးတယောက်ထဲဆန္ဒပါညီမတော်လန်ရေးအဖွဲ့အစည်းဟိုဒါအခုဆိုလိုင်းမော်မှာလဲဟိုမြင်ရမှာပဲပါသုံးလုံးကိစ္စတွေပရိပခဖြစ်နေအဖွဲ့အစည်းချင်းချင်းမြေပြင်မှာပရိပခဖြစ်နေကိစ္စတွေညီမကတော့အဲ့ဒါမျိုးမဖြစ်စေချင်ဘူးညီမတို့လူငယ်တွေကဒီဟာကိုဟိုအသက်ပေးပြီးတော့ဟိုရင်ရုန်းကန်နေကြတာပေါ့เนาะဒါပေမဲ့ဟိုခဏလေးတော့တော့ပြီးပြီးတော့ရုံးကန်နေကြရဲ့အမအဲအဲ့ဒါကမှဒီတချို့နေရာယူထားတဲ့အရာရှိပိုင်းတွေကဒီလိုမျိုးဟိုပရိပခါတွေဖြစ်နေမယ်အဖွဲ့အစည်းချင်းချင်းပရိပခါတွေဖြစ်နေရဆိုတဲ့ကိစ္စညီမတို့ဒုငယ်အတွက်အရန်စိတ်သက်ကြစေရပေါ့နော်ညီမဆိုရင်ပိုဆိုးတယ်ဟို local လူဆိုတော့ဟိုညီမတို့အနေနဲ့ဒီ local တွေကိုခွဲကြတာမျိုးတွေငါတို့ကတိုက်အမိုရီယောက်ကတိုက်ရင်းမို့လို့ငါတို့ကပါသုံးလို့မို့လို့ငါတို့ကမင်းတို့က local မို့လို့အဲ့လိုခွဲကြနေတဲ့ကိစ္စတွေပေါ့နော်ဒါကလည်းတော်လိုင်းအစိုးရအနေနဲ့ညီမအနေနဲ့ဒါတဦးတယောက်တည်းဆန္ဒပါဟိုတိကျတဲ့ဟိုဟာရတခုပေါ့နော်ဒါမှမဟုတ်လို့ရှိရင်လေသူဘောင်တခုချမှတ်လိုက်လိုကယ်ရီဆိုလို့ရှိရင်လေဘလို့အဲဒီ MOD ရင်းနေနဲ့ Alliance လုပ်လို့ရမလဲပေါ့နော်တိကျတဲ့မူဝါဒနဲ့ပူပေါင်းဘလို့ပူပေါင်းလှုပ်ဆောင်ရမယ်ဆိုတဲ့ဟာကိုပဲညီမတို့လူငယ်တွေအနေနဲ့ဖြစ်စေချင်တယ်ဟိုတော်လိုင်းပြီးရင်ဘာယာရူကြီးညီမတို့ရမှာဘာနေရာကြီးရမှာဆိုတာညီမတို့လူငယ်တွေမှာမရှိဘူးညီမတို့တော်လိုင်းပြီးရင်အိမ်ပြန်မှာညီမတို့လုပ်ချင်တဲ့ career ကိုညီမတို့ပြန်လုပ်မှာအိုးငါတို့ဖြစ်စီချင်တဲ့ဆန္ဒအဲ့တခုပဲပေါ့နော်ဟိုပူအားလုံးပူပေါင်းလို့ဆောင်ပြီးတော့အတူတူသွားကြရမယ်ဆိုလို့ရှိရင်ဟိုရှေ့ပူရောက်ပါတယ်ဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဘူးခုလိုမျိုးဟိုအချိန်ပေးပြီးတော့မိခွန်းတွေဖြေချပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကျေးဇူးပါ